Hello မင်္ဂလာပါရှင်မြန်ခရစ်တိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။ပထမဦးဆုံးသတင်းတစ်ပုဒ်အနေနဲ့ဂျုံပေါ်မှာ AED stable coin ထုတ်ဖို့တဲ့တာအတည်ပြုဆွဲသတင်းနဲ့အတူ of the KSC Democracy Pack ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မြန်မာနာရောစစ်စစ်တင်ဆက်သူခိခိပါ။ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ဂျုံပေါ်မှာ AED stable coin ထုတ်ဖို့တဲ့တာအတည်ပြုဆွဲသတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။တဲ့တာဟာ UAE ငွေကြေးဖြစ်တဲ့ DRN နဲ့ 1:1 တဝန်းညီထားတဲ့ stable coin ကိုဂျုံပေါ်မှာလက်လျှော့ဖို့အတွက်ကြီးညာလိုက်ပါတယ်။တကယ်တော့ဒီနေ့စမှတဲ့က AED stable coin ထွက်လာမယ့်အကြောင်းကြီးညာထားခဲ့တာဖြစ်ပြီးအခုချိန်မှာတော့ဂျုံ blockchain ပေါ်မှာထွက်လာမယ့်အကြောင်းအတည်ပြုလိုက်တာပါ။ USDT stable coin အတွက်တော့1 billion ကိုအမြင့်ဆုံးရောင်းနိုင်ခဲ့တဲ့ blockchain ဟာဂျုံဖြစ်ပြီးတော့ဂျုံပေါ်မှာ USDT တည်ပြီး6လအတွင်းမှာတည်ပဲ USDT 1 billion ကျော်အထိလည်းပတ်နိုင်ခဲ့တာဖြစ်ပါတယ်။လောလောဆယ်မှာဂျုံ blockchain ပေါ်ကနေတစ်စိတ် USDT transaction လုပ်လို့ဟာ1,600,000ကျော်အထိရှိနေပြီးတော့ဂျုံပေါ်မှာ USDT ကိုင်ထားတဲ့ wallet ပေါင်း 7.6 billion အထိရှိနေကြောင်းလည်းဆိုထားပါတယ်။ဒါကြောင့် AED stable coin ကိုလည်းဂျုံ blockchain ပေါ်မှာပဲနေပတ်ကြောင်းမှာဖြစ်ပြီးတော့ဥပဒေပိုင်းဆိုင်ရာခွင့်ပြုချက်တွေရပြီဆိုရင် dash လုပ်နိုင်တော့မှာဖြစ်ကြောင်းသိရပါတယ်။ဂျုံ blockchain က user activity တွေ developer activity တွေကတော့အမြဲမပြတ်ရှိနေတယ်လို့ Telegram ပေါ်မှာ mini application တွေနဲ့ depot တွေကိုဇာတ်ကန် platform တစ်ခုအဖြစ်အသုံးချလာကြတဲ့အဖွဲ့အစည်းတွေကလည်းတဖြည်းဖြည်းများလာနေပါတယ်။ဒါပေမဲ့ဂျုံ blockchain ရဲ့နေတဲ့ဂျုံကေဂျုံကတော့ Telegram founder ပတ်သက်သူအဖမ်းခံရပြီးကတည်းကဈေးသိမ်းမတက်နိုင်ပဲ$5နဲ့$6ကျမှပဲနေနေပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ of the KSC Democracy Pack ဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မကြာသေးခင်ကမှထွက်လာပြီးနာမည်ကြီးနေတဲ့ Web3 Battle Royale Game of the Gate ကတော့ US သမ္မတရွေးကောက်ပွဲအတွက် Skin Pack အသစ်ထုတ်ပြီးနာမည်ထပ်ကြီးပြန်ပါပြီ။ Safe Democracy Content Pack လို့နာမည်ပေးထားတဲ့ Skin Pack အသစ်ထဲမှာ Donald Trump နဲ့ Kamala Harris တို့ကို skin တွေအပြည့်ထုတ်ထားတယ်လို့သူတို့ပြောတဲ့စကားတွေထဲမှာလည်းသက်ဆိုင်ရာအကြောင်းအရာတွေထင်ရှားပါသေးတယ်။ Donald Trump မျက်နှာပုံတက်ထားတဲ့ character ကိုဆိုရင် Republican တို့အကြောင်းအနီးကိုတုံးထားပြီးတော့သူ့ရဲ့ဆက်လက်မောင်းတစ်ဖက်ပြုတ်သွားတာကိုပြတ်တက်ဖို့အတွက်နာလက်မောင်းအတစ်လိုတဲ့တရုတ်ထုတ်တဲ့ရှိုးဝလာနဲ့ဟိတ်ဆိုပြီးပြောထားတာမျိုးတွေKamala Harris မျက်နှာပုံနဲ့ character ကိုလည်း Democrat တို့အကြောင်းအပြာကိုတုံးထားပြီးတော့100%လူရန်စားတဲ့တူတဲ့အခွန်ကောက်လိုက်စမ်းဆိုပြီးပြောလိုက်ကြတွေဟာ Trump နဲ့ Harris တို့ကိုတရောထားတာပါပဲ။ Trump ဟာတရုတ်ထုတ်ကုန်တွေကိုစန့်ကျင်သူတအုပ်အဖြစ်နာမည်ကြီးတယ်လို့ Harris ဟာလည်း US ရဲ့လူရဲစုလူချမ်းသားတွေကိုအခွန်တိုးကောက်မယ်ဆိုပြီးပြောထားပူတာတွေကို character point line ထဲမှာထည့်သွင်းသွားခဲ့တာပါ။ Gamer တွေနဲ့ Crypto Pro တွေကတော့ဒီ skin pack ကိုအတော်လေးအကြိုက်တွေ့နေကြပြီးမြေုံနိုင်စရာတွေဖြစ်နေကြောင်းလည်းဆိုထားကြပါတယ်။ November 9 ရက်နေ့မှာကျင်းပတော့မယ့် US သမ္မတရွေးကောက်ပွဲဟာ Crypto Industry အတွက်အလွန်အင်မတန်စိတ်ဝင်စားစရာပွဲတစ်ခုဖြစ်နေပြီးတော့ဘယ်သူသမ္မတဖြစ်လာမလဲပုံမူတည်ပြီးရွေးကောက်ပွဲကာလအတွင်းမှာခြေတူစီအလို့အခက်ကျန်းတာမျိုးတွေဖြစ်လာနိုင်ပါတယ်။ဒါကတော့မြင်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းသောနေ့လေးဖြစ်ပါစေရှင်။